มิงลาวะเอชเอสเวิร์สโตกันในวิดีโอจูซูบาร์เลยเปล่าจนเราดีนี่อันบ็อกซิ่งเนี่ยรีวิวเราไปเมื่อที่โปรดักต์เลยอ่ะเราจนเราเพจเทโก้ตัดต่อยาวลาเลย HW12 smartwatch เลยเปล่าพี่บาร์เลยเปล่าจนเราเล่าเทมาคือที่ไปเอาลินเนี่ยนับยาลิสวิ่งในมือชีบาร์เลยแต่แค่นี้ลาลาเราเลี้ยงนานเลยเปล่าอันนี้เองอันนี้เองก็จะเราจนเราสิวเล่าตลอดพี่สิมองเห็นได้เลยว่าจนเราสิมาเล่าเราจะพี่สิยานในเมื่อไปเอาเองนับยาเลี้ยวจนเราดีมาอันพักสิ่งในรีวิวลิตเชลล์ไปต่อไปไหมสำหรับยินดีนี่เนี่ยจนเราดีไปเอาดีกว่ายินดีที่อันพักสิ่งเราไปไหมบ้างสำหรับที่บูยังไม่ได้พิมาร์เราตัวเย่ที่โลโก้เลย HW12 สำหรับโลโก้เลยไปไหมแล้วก็ที่ยาวนี้พิจารณาเลยที่ pink เลยไปไหมบ้างสำหรับที่ชิมาร์เราตัวเย่โลโก้เลยบ้างแล้วจะเนี่ยบูไปเลยมาร์เราพามาปาร์มาตัวเย่ดีไซน์ plain paper เลยไหมแล้วที่นับพามาร์เราตัวเย่ fashion เลยไปถ่ายบ้างสำหรับที่มาจะเราที่smartwatch line ตัวพี่รอตรงยามเองเราดี wearfit pro สุดเลย application นี้ก็ดาวน์โหลดสวยบุตรเราดี link เลยบ่เนาะที่คือเราได้ไปถ่ายเลยสำหรับเราเดี๋ยวเราในแบบผู้เลี้ยงพันธุ์จีบบ่เนาะโอเคอันนี้เราถ้าไปเอาลิสต์เราดีจูว่าสาวบ่เนาะที่จูเลี้ยงที่ body frame เลี้ยงไปเอาลิสต์เลยสำหรับโอเคเราดี plastic rubber ด้าเลี้ยงจะใช้จีบบ่เนาะสำหรับตัวก็ตัวเลี้ยงก็ flexible เพื่อเด้สำหรับแล้วก็เราลงมามันหนาวบ่เนาะสำหรับที่อนาคตมาสโลชินเราที่มาอารมณ์ไม่ตัวใหญ่ได้ไหมที่ magnetic charger port ลิงก์นักคู่ปั๊มไหมที่เอามาแล้วเราที่เซนซาร์ลีบ้านะอารมณ์มาเสียเสียกูปั๊มไหมบ่ที่เซนซาร์ลีเสียลงปั๊มไหมสำหรับถ้าเราเซนซาร์ยี่ตัวปุ่มยาตัวอะไรตัวที่เราในลงคงนู้น ECG ตัวตายตายมาปุ่มวิดโอ้ตีจ่าเลยบ้านะสำหรับที่แบบปีมาจะเราที่ speaker เป่าลีปั๊มไหมที่ฟงเปียวรารู้ตัดชิ้นหน้าเท่านั้นรู้สโลชินเราที่มาที่ speaker เป่าลีปั๊มไหมแล้วที่แบบเช้ามาจะเราที่ไมโครโฟนเปล่าเลยป่ะมันนะสำหรับถ้าจันทร์รู้ที่ฟังเปล่าเลยใช่ไหมตรงในไมโครโฟนเลยป่ะนอกจากคู่นี้เนี่ยก็จะรู้จันทร์รู้ว่าที่กาวนี้อ่ะป่ะนะไซส์ลีนเนี่ยตีเลยที่จันทร์ที่มาก็ตาลีอ่ะหัวเลยป่ะที่ W16 นี่ป่ะนะถ้าก็จะรู้ Apple Watch Series 44mm size ตัวบีดอตาลีอ่ะจะรู้14mm size ป่ะนะมิลลิเมตรลีเซ่พี่ตัวเลยสำหรับตาลีอ่ะเล่มส่วนนอ44mm จูลีเนี่ยเล่ลงไม่ยาวที่40mm จูสูบีโอจันทร์รู้ชีเลยป่ะนะสำหรับอะไรเนี่ยเล่ยามาพี่เลยที่ชอบตาอารมณ์เลยเว้ยเปล่าเดี๋ยวมีเลยที่จะช้ามาเลยเลยเว้ยเดี๋ยวมีเลยแบนเลยชอบเลยเลยยามะพี่มาเลยลาเลยเว้ยเดี๋ยวมีเลยแบนเลยชอบเลยเลยยามะป่ะนะสำหรับตาลีอ่ะจันทร์ตัวเองนายเลยป่ะสำหรับจันทร์ยี่สิบ power เลยออนไลน์ป่ะไหมป่าวออมมี่อ่ะเนี่ยจันทร์เราอินซองเต็มมีรอตัดดีทามีนาก็ตัวเย่ดีดิสเพลย์บ่เนาะดิสเพลย์คุณภาพอ่ะตัว Apple Watch ที่มาต้องท่าเลยจันทร์เราดีเรตินาดิสเพลย์ก็ต้องมีท่าบ่เลยสำหรับอย่างเย่อย่างโซลาร์เย่พี่รอดี color accuracy ไปเองก็ตัวเลี้ยวดีดีจะจ่ายเลยพี่รอดีมาโซลูชันจันทร์เราดีมา 3D effect เลยไปยาดีเปล่าสำหรับถ้าไหนเลี้ยวซับพื้นไหนเลี้ยวชิ้นโปรแกรมเปิดเลยบ่สำหรับดีมา watch face เลี้ยวเราตะคุเรามาหูบ่เนาะดีสแตนดาร์ดเลี้ยวพี่ท่าเลยมาโซลูชันจันทร์เราดีมา watch face เลี้ยวไปเอาลุยามะมาว่าตัว built-in ไปเลย watch face เลี้ยวเนาะแต่ถ้าไอ้มาใช้ผู้โซลูชันจันทร์เราดี application นี้เนี่ยใช้วิดีโอกูปองกูวอลไปบัตรท่าอะไรไปเรื่องลงไหนเนี่ยพี่รอดีmain screen ก็นี่พี่รออโปสวยชามะโซลูชั่นดาโฟนเนี่ยฉိတ်มะล่ะไม่ฉိတ်ปูล่ะสุอยู่ป่ะแหละดาก็จ้ะเราจรเราดีมาดีดิสเพลย์เลยป่ะเนาะดีคอลอร์เลยดีฉိတ်เนี่ยฮะดาก็จ้ะเราจรเราดี security ป่ะ security อะยาจรเราดีสมาร์ทวอทช์เลยก็ล็อกชามะโซลูชั่นจรดาปกติปอล่ะได้ปกติป่ะเนาะปกติส่วนนี้ตะแช่ไล่ไล่ตาเนี่ย application เนี่ยก็ยောက်ตัวมั้ยดาแม้ดีโลมิล็อกชาดาโลชิไม่ยောက်กูป่ะเนาะดี3 second หลังนี้ดาเลียวผีท่าเลยสุรเรามาจรเราล็อกป่วนพี่รอနောက်တစ်ချက်ထပ်နိုင်မယ်ဆိုရင်ကျွန်တော်တို့ဒီ application လေးအသုံးပြုလို့ရမယ်ဆိုတော့ဒီမှာ log ချတဲ့အချိန်မှာ code password လေးထားမယ်ဆိုလို့ရှိရင်ねကျွန်တော်တို့ဒီ setting ထဲမှာသတ်ထားလို့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီအားလေးကကျွန်တော်တို့ power on off လုပ်တဲ့ကောင်းလေးဒါကကျတော့ကျွန်တော်တို့ဒီ setting မှာ setting မှာဘာပါမလဲဆိုတော့ကျွန်တော်တို့ဒီ dimming ဆိုတဲ့ဒီ screen light ကိုပေါ့နော် adjust လုပ်တဲ့ကောင်းလေးဒါလေးပါမယ်နောက်တစ်ခုကကျွန်တော်တို့ဒီ bright screen duration ねကျွန်တော်တို့ဒီမှာပေါ့နော်screen ကဘလောက်ကြာကြာ bright ဖြစ်နေမလဲပေါ့ဆိုတော့ဘယ်ချိန် screen မှိန်ကြသွားမလဲဆိုတော့ကျွန်တော်တို့ဒီမှာ setting ထဲမှာချိန်ပေးထားလို့ရတယ်နောက်တစ်ခုကကျတော့ screen off time ဘယ်ချိန်မှာဘယ်နှစက္ကန့်ကြာလို့ရှိရင်ကျွန်တော်တို့ဒီ screen off ဖြစ်သွားမလဲဆိုတာလေးလည်းထားလို့ရမယ်နောက်တစ်ခုကကျတော့ဒီမှာ phone settings ကကျတော့ကျွန်တော်တို့ဒီ phone နဲ့ချိန်ထားမယ်ဆိုလို့ရှိရင် contacts တို့ဒီ SMS တို့ကိုဒီ navigation လေးကနေတစင်ပို့တဲ့ function လေးပါနောက်တစ်ခုဒီအောက်လေးမှာ on ထားတဲ့ဟာကတော့ကျွန်တော်တို့ဒီ raise your rates ဆိုတဲ့ဒီ
เนาะฟังก์ชันนี้ป่ะดาเลียบาเลยเลยสรเราจะเราเล็กเอาไว้เลยก็หลุดไล่ตาเนี่ยดีมีลีลินลามีฟังก์ชันนี้ป่ะเนาะดาเลียเราอเมริกาออนไปท่าเต็มมาเลยนั่นก็คือเราจะเราดี do not disturb มาป่ะเนาะดี do not disturb มาก็เบสที่มาต้องมาเลยสรเราจะเราดีเนี่ยไปที่บาร์เอ็นเนี่ยเช่นฟงกันในวิว notification เนี่ยวินลามาใจผู้สูรุ่งชิงดีเอเยี่ยบเลยป่ะเนาะแล้วมีคนจะอะไรสูรุ่งชิงจะเราดี do not disturb มาเลยก็off ไปทาลุยาบ่อ on ไปทาลุยาบ่เนาะ off ไปทามั้ยส่วนเนาะที่ notification ဝင်လာมาဖြစ်တယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ sound and vibration ကိုရဲ့ဒီအတန်အတိုးအကျယ်ဘလောက် vibration ကပြင်းမလားပျော့မလားဗောနော်ဒါလေးလည်းတိုင်းလို့ရမယ်နောက်တစ်ခုကကျတော့ language settings language မှာကျွန်တော်တို့ဒီဒါလေးကမြန်မာ language လေးလည်းပါတယ်ဗောနော်ဆိုတော့ဒီ language setting လေးတွေမှာကျွန်တော်တို့သွားချိန်လို့ရတယ် application လေးကနေပြီးတော့လည်းသွားလို့ရပါတယ်ဗျနောက်တစ်ခုကဒီမှာ connect mobile phone ဒါက phone လေးနဲ့ချိန်တဲ့ကောင်ပြီးတော့ passport ဒီ passport မှာကျတော့ကျွန်တော်တို့ဒီမှာဒါလေး on ပေးထားမယ်ဆိုလို့ရှိရင်ကို passport လေးနဲ့ကိုသွားမှာဖြစ်တယ်ဗောနော်ပြန်ထွက်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီလိုမျိုးလေးသွားလို့ရတယ်ဒီ back ကိုတစ်ချက်ဆွဲလိုက်မယ်ဆိုရင်တော့ကျွန်တော်ဒီတဆင့်ပြန်ထွက်သွားမှာဗောနော်နောက်တစ်ခုအနေနဲ့ကကျတော့ကျွန်တော်တို့ဒီအောက်မှာ about ဆိုတဲ့ဟာလေးပါမယ်ဒါသူ့ရဲ့ version လေးပြပေးမယ်ကျွန်တော် 9 နဲ့ချိန်တဲ့ဒီ phone နဲ့ချိန်တဲ့အချိန်မှာဒီ watch လေးကိုရှာတွေ့အောင်ဆိုပြီးတော့ဒီ address လေးလည်းရှိမယ် model number က HW12 ပါနောက်တစ်ခုကကျတော့ကျွန်တော်တို့ဒီအောက်မှာ reboot နဲ့ restore factory shutdown ဆိုပြီးတော့ဒီ main function လေးသုံးခုပါမယ်ပေါ့နော်ဆိုတော့ဒါလေးကကျွန်တော်တို့ဒီ main watch face ကနေပြီးတော့ဒီအပေါ်ဘက်ဟာလေးကိုပြတာပါဒါလေးကကျတော့ကျွန်တော်တို့ဒါ flash light လေးလည်းပါတယ်ပေါ့နော်ဒီညအမှောင်မှာကိုရီးယားဖုန်းကြံခဲ့မယ်ပါမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးနဲ့သွားလို့ရတယ်နိုင်ကနေပြီးတော့ထုတ်ပေးတဲ့ flash light လေးဆိုတော့အရင်တော့မနှင်းပေမဲ့အလုပ်ဖြစ်တဲ့တလောက်တော့ဖြစ်တယ်ပေါ့နော်ညဘက်မှောင်နေမယ်ဆိုရင်တော့ပူတည်တာပါတယ်ကျွန်တော်ကဒီမှာ lighting နေအပြည့်နေဆိုတော့လေဒါလေးကတော့ကျွန်တော်တို့ဒီအပေါ်ဘက်က notification bar လေးကိုကျွန်တော်ပြပေးရဖြစ်ပါတယ်ဒီအောက်ဘက်ကနေဆွဲလိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီဖုန်းနဲ့ချိန်ထားရဆိုလို့ရှိရင် notification လေးတွေပြပေးမယ်ပေါ့နော်ဒီ message ဝင်တဲ့ကောင်လေးတွေပြပေးပါမယ်နောက်ဒီဘက်ဘေးမှာသွားမယ်ဆိုလို့ရှိရင်ဒါ heart rate ကို heart rate စမ်းတဲ့ဒီ device လေးကိုပေါ့နော်အမြင်သွားတဲ့နေရာလေးဒီဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ data လေးတွေရှိမယ် LAN ဘယ်လောက်လျှောက်တယ်တို့ဒီဘယ်လောက်အိပ်ထားတယ်ဆိုတဲ့ data လေးတွေဒီမှာပြပေးမယ်နောက်တစ်ခုကကျွန်တော်တို့ဒီမှာ weather လေးလည်းပြပေးမယ်ဒီမှာကျတော့ add components တဲ့ကျွန်တော်တို့ဒီတိုင်းကျင်တဲ့ဟာလေးကိုထည့်ပြီးတော့တိုင်းပေးထားလို့ရတယ်ဒါဆိုရင် pressure တိုင်းပေးရမှာเนาะဒါတကယ်လို့ကိုက breathe exercise ကိုဒီ application တွေအများကြီးထဲမှာသွားမရှာခြင်းဘူးဒီ main screen မှာတင်ထားရဆိုလို့ရှိရင်ကျွန်တော်တို့ဒါလေးကိုလုတ်ပေးထားရုံပဲပေါ့เนาะဆိုတော့ဒီညာဘက်ကဒီလိုမျိုးသွားတဲ့ application လေးစီကိုသွားတဲ့ကောင်ဒီဘက်ဘယ်ဘက်ချမ်းမှာကကျတော့Apple Watch Asset ဒီမှာလို့ပဲ Apple Watch မှာကျွန်တော် Series 6မှာစရတဲ့ဒီ Split Screen Function လေးပါမယ်ပေါ့နော်ကျွန်တော်တို့နောက်ဆုံးသုံးခဲ့တဲ့ Recent Application လေးတွေကိုဒီမှာပြပေးတယ်ဒါကျွန်တော်နောက်ဆုံးဖွင့်ခဲ့တဲ့အကောင်က Setting ဆိုတော့သူဒီမှာ Setting ဆိုပြီးတော့ပြပေးနေရပေါ့နော်ဆိုတော့ဒီမှာ SOS လေးတွေပါမယ်ဒါဖုန်းနဲ့မချိတ်ထားဘူးဆိုတော့ SOS လေးကသုံးလို့မရဘူးပေါ့နော်နောက်တစ်ခုအနေနဲ့ကကျတော့ကျွန်တော်တို့ဒီ main screen မှာတော့ပြီးပြီပေါ့ဒီကျွန်တော်တို့ application စီကိုသွားမယ်ဆိုလို့ရှိရင်ဒီဘေးနားက magic crown တွေကိုတစ်ချက်နှိပ်ပေးရပါမယ်ဒါ Apple Watch Asset မှာလို့ပဲကျွန်တော်တို့ဒီ magic crown တွေကလည်းတကယ်အလုပ်လုပ်ပါတယ်ဗျဒါဆိုလို့ရှိရင်ကျွန်တော်တို့ zoom out အပေါ်လှည့် zoom out ပေါ့နော်ဒီအောက်ကိုပြန်လှည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ application တွေက zoom in ဖြစ်သွားမယ်နောက်ပြီးတော့ဒီ interview UI အပိုင်းကလည်းကျွန်တော်တို့မြင်ရတဲ့အတိုင်းပဲတော်တော်လေးကို smooth ဖြစ်တယ်ဒီထဲမှာလည်းကျွန်တော်တို့ function အဆုံးပါတယ်ပေါ့နော်ကျွန်တော်တို့ဒီမှာအားကစားလေးတွေပါမယ်ဒီပြေးတဲ့ဟာလေးတွေဒီစပိန်စီးတာရေကူးတာရေကူးတာဒီမှာပါပေမဲ့လေဒီလောက်ဈေးနှုန်းနဲ့ဒါလေးက IP67 ပဲပါတယ်ဆိုတော့ရေစိန်တော့မခံဘူးဗျအဲ့တော့ဒါကိုရေကူးတဲ့အချိန်မှာမဝက်သွားဖို့တော့ကျွန်တော်အကြံပေးချင်ပါတယ်တကယ် Apple Watch Asset တွေတောင်မှရေစုံမခံဘူးဆိုတော့လေနောက်တစ်ခုကကျွန်တော်တို့ဒီမှာ sit up လေးပါမယ် push up ပါမယ်နောက်တစ်ခုက free movement ဆိုတဲ့ကျွန်တော်တို့ဒီချင်းတွေပါတယ်ဆော့တဲ့အချိန်မျိုးပါမနော်ဒါလေး ਨੇ ဖွင့်လာမယ်ဆိုလို့ရှင်ကိုကအချိန်ဘယ်လောက်ဆုံးနေပြီလဲကယ်လိုရီဘယ်လောက်လောင်ကျွမ်းသွားပြီလဲနှလုံးခုန်နှုန်းကဘယ်လောက်လဲဆိုတာလေးတွေပါတိုင်းပေးပါတယ်ပြန်ထွက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ screen လေးကနေပြီးတော့ဘေးဘက်ကိုဒီလိုမျိုးလေးဆွဲလိုက်ရအောင်ပါပဲဗျနောက်တစ်ခုအနေနဲ့ကကျောင်းကျွန်တော်တို့ဒီမှာနှလုံးခုန်နှုန်းလေးရမယ်နောက် blood pressure ရမယ်နောက်တစ်ခုဒီ blood pressure ကကျွန်တော်တို့ဒီအပေါ်မှာလည်းပါတယ်ဗောနော်music control phone နဲ့ချိန်ထားမယ်ဆိုလို့ရှိရင်ဒီကိုယ် phone နဲ့က music play pause လောက်တာရင်ဒီရှေ့ကျော်နောက်ရှေ့ရင်နောက်ကျော်တို့ပါတော့ဗောနအဲ့လိုမျိုးလေးရမယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီမှာ settings တဲ့ကိုလေဒီ application နဲ့ကနေသွားလို့ရတယ် message လေးတွေဖတ်လို့ရမယ်နောက်တစ်ခုကကျွန်တော်တို့ stopwatch လေးလည်းပါမယ်ဗောန
now ဒါကကြတော့ကျွန်တော်တို့ဒါ sleep monitoring ပေါ့ဒီ smart watch လေးကိုကျွန်တော်တို့ညအိပ်ပြီးတော့ဝတ်ထားမယ်ဆိုလို့ရှိရင်ကိုဘလောက်အိပ်ပျော်နေလဲနှစ်နှစ်ချက်ချက်အိပ်ပျော်တာကဘလောက်ဒီ no တစ်ဝက်အိပ်တစ်ဝက်ဖြစ်နေတာကဘလောက်ဆိုပြီးတော့ကိုရဲ့ဒီ sleeping hours လေးတွေကိုပြန်တွက်ပေးမဲ့ function လေးလည်းပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီလို covid ကာလမှာကိုယ်သွေးတွင်းမှာအောက်ဆီဂျင်ပမာဏဘယ်လောက်ရှိလဲပေါ့နော်အဲ့ဒါမျိုးလေးသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ SPO2 ဆန်းနဲ့កောင်းနေပါတယ်ဒီနောက်ဘက်မှာဒီစင်ဆာလေးနဲ့လုပ်လုပ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီမှာ weather ကိုယ့်ရဲ့ဒီကိုဖုန်းနဲ့ချိန်ထားမယ်ဆိုလို့ရှိရင်ပေါ့နော်ဒီဖုန်းရဲ့ GPS ကနေပြီးတော့တဆင့်ဒီ location ပတ်ဝန်းကျင်မှာရှိနေတဲ့ weather အခြေအနေဘယ်လိုလဲဆိုတာကိုကျွန်တော်တို့ပြပေးတယ်နောက်တစ်ခုကကြတော့ဒါကကျွန်တော်တို့ဒီမှာဒီခုနပြပေးခဲ့တဲ့ဒီမှာ screen brightness လေးကိုချိန်ပေးတဲ့ကောင်းလေးပါမယ်နောက်တစ်ခုအနေနဲ့ကကြတော့ကျွန်တော်တို့ဒီမှာဗောနော် breathing exercise လေးလည်းပါမယ်ဒါကကျွန်တော်ဒီလိုအလုပ်လုပ်ပါတယ်ဒီကိုယ့်ရဲ့အသက်ရှူမှုဗောနော်ဒီ stress တွေပြီးနေတယ်ဆိုလို့ရှိရင်သူပြောတဲ့အတိုင်းဗောနော် inhale ဆိုလို့ရှိရင်အကြာကြီးရှိုက်ရှူမယ်ပြီးလို့ရှိရင်အချိန်ပြည့်သွားမယ်ခဏလေးနော်ဒီမှာ inhale ဆိုပြီးတော့ဒီအချိန်ကြီးကိုကျွန်တော်တို့ပင့်သက်ကိုရှိုက်ရှူမယ်ပြီးရင်သူ exhale လို့ပြောပြီဆိုလို့ရှိရင်အဲ့ဒီဟာလေးကိုဖြည်းဖြည်းချင်းရှူထုတ်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီအသက်ရှူလေ့ကျင့်ခန်းလေးပေါ့နော်ဒီအသက်ရှူလေ့ကျင့်ခန်းလေးကိုဒါလေးကနေပြီးတော့ monitor လုပ်ပြီးတော့ပြပေးပါတယ်နောက်ဒီမှာ calculator လေးလည်းပါမယ်ဒီ calculator လေးရဲ့ interface လေးကကျွန်တော်တို့ဒီ Apple Watch တွေမှာပါတဲ့ဒီပုံစံလေးပေါ့နော် Apple Watch တွေမှာပါတဲ့ဒီပုံစံအတိုင်းအစစ်အတိုင်းကိုပါပါတယ်ဒီ smart watch လေးမှာအရင်ကြိုက်မိတဲ့အချက်တစ်ခုကဒီကောင်လေးကတော်တော်လေးကို UI လေးကတော်တော်မှ smooth ဖြစ်တာပါဗောနော်တကယ် Apple Watch တွေလိုမျိုးကို smooth ဖြစ်နေတာလေးကတော်တော်လေးသဘောကျစရာကောင်းတယ်ဗောနော်ဆိုတော့လုံးဝထက်သွားခြင်းဒီ screen lag တာတို့အဖြူတန်းကြီးနေဖြစ်လာတာတို့ဘာလို့မဖြစ်တော့ဘူးဒီ model လေးမှာနောက်တစ်ခုဒီမှာဆိုလို့ရှိရင်ဒါကျွန်တော်တို့နာရီလေးစီပြန်ပြပေးတယ်ဗောနော်ဆိုတော့ဒါလေးကတော့တော်တော်လေး function ဆုံးပါတယ်ဒီသူ့ရဲ့ model နာမည်လေးကတော့ဒီ HW12 ပါပေါ့နော်ကျွန်တော်တို့ဒီ Acer Watch တို့မှာဒီ HW12 လေးကို4000ကျပ်ထဲနဲ့ရရှိနိုင်ပါတယ်ဗျာဆိုတော့လောလောဆယ်အယောင်လေးကတော့ကျွန်တော်တို့ဒီနက်ပြာရဲ့အနီရဲ့ပန်းရောင်လေးရရပါမယ်ဒီရိုးရိုးအနက်လေးကတော့လောလောဆယ်ပစ္စည်းလေးပြတ်နေလို့ပါဗျာဆိုတော့အဆုံးနေ့ကြည့်ပြီးလို့ကျေးဇူးတင်ပါတယ်